တခါတော့ကရွှေဝါဆိုတဲ့ကြောင်ကလေးတစ်ကောင်ရှိတဲ့ရွှေဝါကလေးကလိမ်မာတဲ့အတွက်သူ့သခင်ကသူ့ကိုအလွန်ချစ်တယ်တဲ့ရွှေဝါကသူ့သခင်ကိုဗိုက်စာနေပြီးဆိုပြီးခေါင်းနဲ့ဝိတ်တောင်းတဲ့အခါရွှေဝါရေကျွေးမယ်ခဏလေးတော့လို့ချော့တဲ့ရွှေဝါရေကျွေးမယ်ခဏလေးနော်အဲ့ဒီလိုမျိုးသူစားချင်တာအချိန်မှန်စားရတော့တခြားကြောင်တွေလိုအစာမရှာတတ်ဘူးတဲ့ရွှေဝါရေငါရောက်လာပြီဟဲ့ရွှေဝါမှာငညိုဆိုတဲ့တငယ်ချင်းကြောင်တစ်ကောင်ရှိတယ်ငညိုကတခါတလေရောက်လာတတ်ပြီးရွှေဝါကိုပြောတယ်ရွှေဝါရေငါကပိုင်ရှင်မရှိတော့အစာရှာစားရတယ်ကွာအခုငါအစာရှာမရလို့ဗိုက်စာနေပြီလို့ပြောတဲ့အခါအေးပါကွာငါမှစားစရာတွေအများကြီးရှိတယ်စားသွားပါလို့ပြောပြီးကြွေးတက်တယ်တဲ့အခုငါအစာရှာမရလို့ဗိုက်စာနေပြီအေးပါကွာငါမှစားစရာတွေအများကြီးရှိတယ်စားသွားပါအင်းတငယ်ချင်းရာငါလဲမင်းကိုကစားရင်းနဲ့အစာရှာတတ်အောင်တင်ပေးမယ်လို့ငညိုကပြောတော့ဒါတွေမလိုပါဘူးကွာငါတခင်ကငါ့ကိုချစ်တယ်ကွာငါလိုချင်တာရတယ်လို့ရွှေဝါကပြန်ပြောလိုက်တယ်ငါလဲမင်းကိုအစာရှာတတ်အောင်တင်ပေးမယ်ဒါတွေမလိုပါဘူးကွာငါတခင်ကငါ့ကိုချစ်တယ်နေ့မှာတော့သူ့တခင်ကရွှေဝါကိုရွှေဝါရေငါခီးထွက်ရမယ်မင်းမလည်းတငယ်ချင်းရှိနေပြီဆိုတော့ငါမရှိတဲ့ရက်တွေမှာသူနဲ့အတူတူအစာရှာစားတော့လို့ပြောတဲ့ရွှေဝါရေငါမရှိတဲ့ရက်တွေမှာမင်းတငယ်ချင်းညိုညိုနဲ့အတူတူအစာရှာစားနော်နောက်တစ်နေ့ရောက်တဲ့အထိငညိုကရောက်မလာခဲ့ဘူးရွှေဝါဟာဗိုက်စာလာတော့ကြွက်ကလေးတစ်ကောင်ကိုလှမ်းမြင်လိုက်တဲ့အခါဒီကြွက်ကိုတော့ငါရအောင်ဖမ်းမယ်ဆိုပြီးခုံအုပ်လိုက်တယ်ဒီကြွက်ကိုတော့ငါရအောင်ဖမ်းမယ်ဒါပေမဲ့ကြွက်ကလေးကအပြင်းညံတဲ့အတွက်ရွှေဝါခမအားလုံးပြီးကြံခဲ့ရတာပေါ့ဗိုက်စာလိုက်တာသခင်ရဲ့ပြန်လာပါညနေတောင်ရောက်လာပြီးဗိုက်စာလိုက်တာသခင်ရဲ့ပြန်လာပါတော့ဆိုပြီးသူ့သခင်ကိုတန်းတပြီးငိုနေတဲ့အဲ့ဒီအချိန်မှာငညိုရောက်လာပြီးရွှေဝါရေဗိုက်စာလို့ငိုနေတာလားမငိုပါနဲ့ငါရှာထားတဲ့အစာတဝက်မင်းကိုပေးမယ်နော်ဆိုပြီးငညိုကသူ့အစာတဝက်ကိုခွဲပေးလိုက်ငါရှာထားတဲ့အစာတဝက်မင်းကိုပေးမယ်နော်မင်းကအယမ်းကျင်နာတယ်ငါတငယ်ချင်းနောက်ဆိုငါနဲ့အတူတူကစားရင်းနဲ့အစာရှာနီးလေ့ကျင့်ရအောင်နော်ကျေးဇူးတင်ပါတယ်တငယ်ချင်းရာမင်းနဲ့အတူလေ့ကျင့်မယ်ကွာငညိုကရွှေဝါရေမင်းကဘာမဆိုလိုတိုင်းရနေတော့အစာမရှာတတ်ဘူးပေါ့နောက်ဆိုငါနဲ့အတူတူကစားရင်းနဲ့လေ့ကျင့်ရအောင်တော့လို့ပြောတဲ့အခါကျေးဇူးတင်ပါတယ်တငယ်ချင်းရာနောက်ဆိုကိုအားကိုနိုင်အောင်မင်းနဲ့အတူလေ့ကျင့်မယ်ကွာလို့ပြန်ပြောလိုက်တဲ့အဲ့ဒီနောက်ရွှေဝါနဲ့ငညိုတို့ဟာပျော်ပျော်ရွှင်ရွှင်နဲ့ကစားနေပါတော့တယ်